ဒီတစ်ခါကျတော့ကျွန်တော်တို့ဒီ blouse zero ကိုပထမလို blouse zero တွင်းတဲ့ခါမှာ EMC raw 2ကအဲ့ဒါတက်တဲ့အတွက် EMC raw 2ကိုကျွန်တော်တို့ကမတုံးဘဲနဲ့ဘာ software လေးပြောင်းတုံးလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ raw copy 2ဆိုတဲ့ software လေးပြောင်းတော့ပါမယ်။သူကတော့ portable software လေးဖြစ်တဲ့အတွက်သူကအရင်ကမကြည့်ပါဘူး။သူ့ရဲ့ file size ကတော့အလွန်ဆုံးရှိမှ 1 megabyte 2 megabyte တောင်မပြည့်ပါဘူး။ 1 megabyte ကျော်ပဲရှိတယ်။နော်ဒီ software လေးကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီ blouse zero file လေး EMC backup ထုတ်ထားခဲ့တဲ့ EMC file လေးကိုကျွန်တော်တို့ကဒီဥမာ state ထဲကိုပဲပြန်ပြီးတော့ restore လုပ်လို့ဒါမှမဟုတ်ရှင်ဖုန်းရဲ့ 96 MHz ကနေပဲကွက်ကွန်လေးရဲ့ 96 MHz ကနေပဲ restore သွားလုပ်လို့တော်တင်တွင်အားလုံးဆင်ပြေပါတယ်။အဲ့တော့ဒီ software လေးကကျွန်တော်တို့အသုံးပြုမဲ့ software လေးပါ။နော်ဒီ raw copy 2ဆိုတဲ့ software လေးကပြီးလို့ရှင်ကျွန်တော်အခုနမူနာအနေနဲ့ဗာလုပ်ပြပေးမယ်ဆိုရင် CA16D ကို blouse 0 twin ပြပေးမယ်ဒီ raw copy 2တွေကိုသုံးပြပြီးတော့အဲ့တော့လောလောဆယ်တော့ကျွန်တော်အဲ့လိုမျိုး twin ဖို့အတွက်ကိုဖုန်းက96 MHz ထဲကိုဝင်ထားပြရပါမယ်96 MHz ထဲကိုဝင်ဖို့အတွက်အရင်ဆုံး98 MHz ကိုအရင်ဆုံးကျွန်တော်ဝင်ရပါမယ်အဲ့တော့ကျွန်တော်ကုလောင်ရှင်းမုတ်ဝင်ရတာဘယ်လိုဝင်ရလဲဆိုတာပထမသင်ခန်းစာတွေမှာသင်ထားပြီးသားဖြစ်တဲ့အတွက်တိတ်ထွေးတူပြောစီရမလို့တော့ပါအဲ့တော့ကျွန်တော်လက်ရှိကုလောင်နဲ့ကုလောင်ရှင်းမုတ်ကိုရောက်နေတယ်ဒီမှာနော်ကုလောင်ရှင်းမုတ်ရောက်နေတယ်ဒါကိုကျွန်တော်တို့ပထမတိုင်းပဲဟိုကနေ GPSD software နဲ့တော့ဝင်လိုက်မယ်ကုထဲမှာရှိတယ်ကွက်ကွန်ထဲမှာရှိတယ် GPSD ထဲမှာရှိတယ်ပြီးလို့ရှင်ဘင်းထဲမှာရှိတဲ့ EMC software SW download လဲဝင်လိုက်မယ်ကျွန်တော်ကတော့ဒါပထမရွေးထားပြီးသားဖြစ်တဲ့အတွက်ထပ်ရွေးစရာမလိုတော့ဘူး channel တူရရွေးချင်တဲ့ပါဆိုရင်ကျွန်တော်ကပါလေဆိုတော့ဒီ raw program file လေးကိုတော့တွားရွေးလိုက်မယ် path file လေးကိုတော့တွားရွေးလိုက်မယ်ဒါကတော့ပထမသင်ခန်းစာမှာသင်ထားပြီးသားလေဒါတွေကဘယ်လိုရွေးရလဲဆိုတော့ download နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်ဖုန်းက96 MHz ကိုရောက်သွားပါလိမ့်မယ်96 MHz ကိုရောက်သွားလိမ့်မယ်ဒါဆိုရင်ကျွန်တော်ဖုန်း96 MHz ထဲကိုရောက်သွားပြီ96 MHz ထဲမှာရောက်သွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်ခုနကပြောတဲ့ raw copy 2D နဲ့ကျွန်တော်တို့ဒီ blouse 0 twin ပါမယ်အဲ့လို twin တော့မယ်ဆိုလို့ရှိရင်ကိုကဒီမှားယွင်းတတ်ပါတယ်ကိုရဲ့ head disk တိတိထိုးထားခဲ့မယ်ဆိုလို့ရှိရင်မှားယွင်းပြီးတော့တကယ်လို့များတွားရိုက်မိခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီကိုရဲ့ stick တိကိုရဲ့ head disk တိကဒေတာတွေဆုံးရှုံးသွားနေကြရပါတယ်နော်ကဲအဲ့တော့ကျွန်တော်ဒီမှာ blouse 0 file လည်းရှိပြီး raw copy 2လည်းရှိပြီးကဲဆက်ဖွင့်ကြည့်အောင် raw copy 2ကိုဆက်ဖွင့်လိုက်မယ်ကျွန်တော်တို့ကဒီမှာ double click to open file နဲ့ double click နှိပ်ပြရမယ်တဲ့ကျွန်တော်ရဲ့ bin file ကိုရွေးဖို့အတွက်တဲ့ okay double click နှိပ်ပြီးကျွန်တော်ရဲ့ဒီ CA16D ရဲ့ blouse 0 file ကိုရွေးချယ်ပြီးတော့ကျွန်တော်က open လုပ်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်ရဲ့ CA16D ရဲ့ blouse 0 file ကိုရွေးပြီးသွားပြီပြီးရင် continue ကိုနှိပ်ပေးပြီးရင်ဘယ်မှာသွားရိုက်မှာလဲတဲ့ခုနကကြတော့ source ကိုရွေးခိုင်းတာအခုကြတော့ဘယ်ကိုရွေးခိုင်းတာဆိုတော့ target ကိုရွေးခိုင်းတာအပေါ်မှာ target ဆိုရွေးတာကျွန်တော်တို့က SC ကကြီးပေါ်မှာသွားနှိပ်ပြီးတော့ဟို next continue နဲ့ရတယ်နဲ့သွား SC ကထဲမှာသွားဖြစ်ရင်ကျွန်တော် SC ကကြီးကုံသွားလိမ့်မယ်ကျွန်တော်ရဲ့ head disk ကြီးကိုသွားထည့်လို့ရှိရင် head disk ကြီးပြတ်သွားလိမ့်မယ်အဲ့လိုမျိုးသွားလို့လို့မရဘူးကျွန်တော်ကဘာလုပ်ရမလဲကျွန်တော်ရိုက်ချင်တဲ့ MNC storage mode ကိုကျွန်တော်ယူထားပြရမယ်ကွက်ကွန်ကိုယူထားပြရမယ်အဲ့ဒါကိုမှကိုကမှားယူလို့ရှိရင်ပြီးတော့ကို data ကြီးဆုံးရှုံးသွားရင်တော့ကိုတိုင်းနဲ့ကိုကမ်းမယ်အဲ့တော့ကိုကကိုမှမှားအောင်လို့တခြားယူချေပြရပါမယ်ယူချေပြရလို့ရှိရင်တော့ continue နှိပ်ပြရမယ်နော်okay ပြီးလို့ရှိရင်တော့ကျွန်တော်တို့ဒါသူအပေါ်မှာလည်းပြထားပေးပြီးသားကျွန်တော်ယူရှယ်မှုကဒီ bin file ကို MMC ကွက်ကွန်မှာသွားရိုက်မယ်ဆိုပြီးတော့ source နဲ့ target နဲ့ကိုပြထားပေးပြီးသားပဲအဲ့ခါကျ stack ကိုနှိပ်ပြီး yes လေးနှိပ်ပြီးလိုက်အောင်မယ်เนาะ okay နှိပ်ပြီး stack ကိုနှိပ်ပြီးတခါလဲတန်းပြီးတော့ yes ကိုနှိပ်ပြီးဒီကောင်ကတော့ကျွန်တော်တို့ဒီ EMC raw copy ဒုထက်အများကြီးပိုကောင်းတယ်ပေါ့နော်ဒီကောင်ကတော့ error နည်းနည်းပိုကင်းတယ်သူကကျတော့ဒီအလုံးသူ့ရဲ့ MMC EMC backup ထုတ်ထားတဲ့ဘင်းဖိုင်လုံးလိုက်ကြည့်ဦးတပုံစံနဲ့ဖြစ်အောင်ပြန်ရိုက်တဲ့အခါမျိုးမှာအသုံးပြုတာပေါ့နော်ဟိုဒီကောင်နဲ့ error ကို 100% ကင်းပါလေလို့မဆိုလို့ပေါ့နော်တကယ်လို့များ error တွေများဒီကောင်နဲ့ editing နဲ့ error တက်ခဲ့လို့ရှိရင်ကို EMC ကို format တစ်ခေါက်လောက်ထည့်ရိုက်ပြရပါမယ် format ရိုက်ပြီးတော့မှပြန်တင်မယ်ဆိုရင်တော့ error ကင်းသွားပါလိမ့်မယ်နော်ခဏဆောင်ပေးပါမယ်5% complete နားဆောင်မနော်ဒီလိုမျိုးဒီ block ဒီကနေပြီးတော့ block 0တွေ backup ထုတ်တာပဲဖြစ်ဖြစ်ပြန်သွင်းတာပဲဖြစ်ဖြစ်ကြာတဲ့အချိန်ဟာအနည်းဆုံး10မိနစ်ကနေပြီးတော့15မိနစ်မိနစ်20တခါလေးမှာကွန်ပျူတာခက်ခဲကြောင့်နိုင်ဘယ်လောက်ကြာမျိုးတွေရှိအောင်ရှိတတ်ပါတယ်ဒါကိုတော့ကိုယ်ကသိခံပြီးစောင့်ပြရပါမယ်အချိန်ကာလအတိုင်းအတာတစ်ခုထိပေါ့နော်
ပြန်သိထားလိုက်အောင်မှာဘလောက်0 file နေကိုကျွန်တော်တို့ restore လုပ်တဲ့အခါမှာဒီ software လေးပေါ့နော် http raw copy 2ဆိုတဲ့ software လေးကိုပဲကျွန်တော်အသုံးပြုပြီးတင်တာကျွန်တော်တို့အကောင်းဆုံးပါပဲဒီကောင်လေးကတော့ net error ပို့ပြီးတော့တက်နိုင်တော့ကင်းတာပေါ့နော်ဒီကဒီမှာ 100% complete လို့ပြသွားမယ်။ဘယ်နေရာလေးမှာလာပြနိုင်မယ်ဆိုရင် test complete ဆိုပြီးတော့လည်းလာပြနိုင်မယ်။ဒါဆိုလို့ရှိရင်ဒါဒီ block 0 တွင်းတာပြီးဆုံးသွားပါပြီ။ဒီမှာလည်း 100% complete ပြသွားပြီ။ဒါဆိုလို့ရှိရင်အောင်မြင်သွားပြီ။ကျွန်တော်ဒီဖုန်းလေးကိုဆန်းပြီးတော့ပါဆန်းဖွင့်ကြည့်လို့ရပါပြီ။ဒီကောင်ကတော့ error ပို့ပြီးကင်းပါလား။ခုနကလိုမျိုးပြီးွားချိန်မှာ format ရိုက်မလား format ရိုက်မလားဆို cancel ပါမှနှိပ်စရာမလိုပါဘူး။ format ဒီမှာသွားနှိပ်စရာမလိုပါဘူးနော်။ဒါရရတော့ဒါကတော့ပိတ်ပြီးပါဆိုပိတ်တယ်လို့ရပါတယ်ဒါတွေကန်ဆယ်တွေပဲလုပ်လိုက်အောင်မှာပြင်တက်လာလို့ရှိရင်ဒါပထမ packet ထုတ်ထားခဲ့တဲ့ပုံစံတိုင်းပဲပေါ့နော် root ဖောက်ထားပြီးသားတွေဖြစ်မယ်တခြား software တွေတွင်းထားပြီးသားတွေဖြစ်မယ်လူကိုပထမ packet ထုတ်ထားခဲ့တဲ့ပုံစံတိုင်းတပုံစံနဲ့ဖြစ်နေပါတယ်မှာအဲ့ဒါလို့ရှိရင်ကျွန်တော်တို့ဒါသူပထမမာရူဖောက်ထားပြီးသားဒီအကုန်လုံးတပုံစံနဲ့ပါလာပါလိမ့်မယ်အကုန်လုံးအနော်ဒါ Okay ကျွန်တော်ဒါလို့ရှိရင် block 0 file တွင်းတာကိုအားလုံးသဘောပေါက်သွားလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ဒီခန်းကိုဒီမှာရေးလိုက်ပါတော့မှာကျေးဇူးတင်ပါတယ်